ိုက်တဲ့ကားကတော့ဟိုလက်ချက်ရုပ်ရှင်နဲ့ဘီဒီယိုထုတ်လို့ရနေပြီရိုက်ကူးပြီးတော့ဇလန်းနေဇလန်းစံညနေလိုက်အောင်တိုက်တာစီးပါကျွန်တော်ခေါင်းကြီးစိုးစားပြီးတော့အတွက်ဖက်တိုက်တာအနေနဲ့တွက်ဖက်တိုက်တာကိုနောက်တို့ပေါင်းရင်ကူညီထားတယ်ဇကားနာမည်ကတော့ရင်စုတူဝေးတယ်ပါလို့ညီရပေါင်းတဲ့တုပ်ဆောင်တွေကတော့ဇေရက်တဲ့ခင်မွေးဝါမိုးဒီအဲဒီဇာတူရဲ့တုပ်ဆောင်တေပေါ့နော်ခစ်တေအနိအကယ်ဒမီခေတ္တဘိုင်ရဲ့ဒါလေးကိုလည်းထပ်ဒုတိယမင်းသားနဲ့တင်ထားတဲ့ဒါလေးပါတကယ်တုပ်ဆောင်တွေပါဇလန်းချင်းကတော့ကျွန်တော်အခုဟိုဟာရုံမရင်စုတူဝေးတယ်ပါခိုင်ဆိုတဲ့တချင်းလေးကိုအဓိကဇလန်းပုံပေါ်ထားတာပါနော်အဲနေရနေမြို့ပြောင်းလာပြီးတော့တငယ်ချင်းတွေချစ်ခဲ့ကြပြီးတော့ကွဲကွာသွားရင်ပြန်ဆုံတဲ့ဟာလေးနဲ့ဟိုအရင်ရှိကမှအခုရိုက်ခဲ့ပြီးဇေယျထက်နဲ့ဖက်တီချာနဲ့တငယ်ချင်းချစ်သူတွေကလည်းဖြတ်နေချင်ပါဘူးအဲ့ကလေးကအခိုက်လေးကပေါက်ခဲ့တဲ့အဲ့ frame မျိုးနောက်အစ်စ်တမျိုးထပ်ပြတာပါတချင်းတွေကိုဇလန်းစင်လာတာသူစီးပြီးထုတ်သေးတယ်လို့အဲ့ဒါသူကတော့ပြီးတော့တကယ်ပြောနေဟုတ်ဒီစားပြောနေတော့နင်းရငါတော့တော့ပုံပေါ့မင်းရောဒီလမ်းမှာငါတို့ကမင်းတို့တောက်ကြအကြောင်းနေရှိအားရဲ့ရိုက်နေကားလေးကအရှင်တို့တူပေးစေပါဆယ်ဒါလေးအကျွန်တော်ကမထေးသားပေါ့ဒီသားပြီးတော့မက်ခင်ဝင်းပါဘူးဘောကြရဲ့ဒီသားပေါ့ပြီးတော့ဒီဘက်မှာလည်းကိုစည်ရဲထက်ကိုကျွန်တော်ကကိုစည်ထက်ကျွန်တော်ကူညီခဲ့တယ်သူ့ကိုကျွန်တော်ကစီးပွားရေးပါတယ်ထုတ်ပေးတယ်ပြီးတော့သူ့ရဲ့ဟိုကျေးဇူးခံကျေးဇူးသားပါတော့အဲ့လိုမျိုးခေါ်လာတာ။ဒါနာပြေနာပေါ့။အဲ့ဒီရတာမြန်မာပြည်လေ။မြန်မာထိုင်ရဲ့ချောင်း